ကျေးဇူးရှင်ဖညနေသာသမီတို့ဖန်ကိုရရှိနှုတ်ကပတ်တော်ကိုလေ့လာမိဖြစ်ပါသည်ညနေဘုရားသခင်ခွင့်မလွတ်နိုင်သောအပြည့်အကြောင်းနဲ့ပတ်သက်ကျွန်တော်တို့လေ့လာမိဖြစ်ပါသည်ကျွန်တော်နဲ့အတူပါရှိတော်မှာဂျာနာမီဖြစ်သောကိုရရှိသာသမီအလုံးစုံတို့အပေါ်သို့တန်ရှင်သောဝိညာဉ်တော်ခွန်အားနဲ့ညံ့ညံ့ခွန်အားပြုအပ်ချပေးသနာတော်မူတဲ့အဖြစ်ဒီတရားဟောချက်ကိုကောင်းမွန်စွာနားလည်နိုင်ပြီးမိမိအသက်တာတွင်အသုံးပြုနိုင်မှသောသနာတော်မှာတပါးတော်သာတော်သခင်ခရစ်တော်၏နာမတော်ဖြင့်ယုတ်တိလေးမြတ်စွာဆုတောင်းအသနာခံမိဖပါအာမင်ကျွန်တော်တို့အာရနဲ့အေဝမွေးထုတ်လိုက်တဲ့ကျွန်တော်ရဲ့ဘိုးဘွားပြည်ပင်များအဲဆိုရှင်အာရနဲ့အေဝအပြစ်လုပ်ခဲ့တဲ့အတွက်ကြောင့်အပြစ်တွေမှာကြာရောက်ခဲ့တယ်အဲ့ဒီချိန်ကစပြီးတော့တစ်ဆင့်ဘုရားသခင်သားသမီးတွေကအပြစ်လုပ်ခဲ့တယ်သို့တော်ညာလည်းပဲဝန်သားစရာကဘုရားသခင်ကနေပြီးတော့ဒီအပြစ်လုပ်ခြင်းကိုသူကအပြစ်မတင်ဘူးနောင်တတရားရဖို့သူကပြောတယ်နောင်တတရားရပြီဆိုလို့ရှိရင်တော့သူအခွင့်လို့ပေါ့သင်သိရှိတယ်အပြစ်ကဘယ်လောက်ကြီးနောင်တတရားရှိမယ်ဆိုရှင်ဘုရားသခင်ခွင့်လို့ပေါ့သင်သိရှိတယ်ရှင်ဝါခန်း16ခန်း73နော်တမန်တရားနဲ့ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာသောအခါတမန်တရားကိုသင်တို့အားအကျွမ်းမဲ့သွန်သင်ပြသလိမ့်မည်သို့ညလည်းဘုရားသခင်တော့ကျွန်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ကျွန်တော်တို့အတွက်ခန့်ထားပေးတယ်ကျွန်တော်အပြစ်လုပ်ရင်သိရှိနိုင်ဖို့တန်ရှင်သောဝိညာဉ်အမြဲတမ်းကျွန်တော်အတူရှိတယ်အဲ့တော့ဒါဝန်တာစရာပဲဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့လူသားအနေနဲ့ဆိုရင်အပြစ်ကတခါလေအပြစ်ကိုအပြစ်လို့မမြင်ဘူးလူတတ်တာတော့အပြစ်လို့မြင်တာပေါ့သို့လည်းပဲလူမြတ်အတင်းပြောရင်ဒါအပြစ်လို့မမြင်တာရှိတယ်နော်အဲ့လိုပုံစံမျိုးတွေအများကြီးရှိတယ်ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုတန်ရှင်းသောဝိညာဉ်တော်ခန့်ထားပေးတယ်အဲ့တော့အဲ့ဒီတန်ရှင်းသောဝိညာဉ်တော်ခန့်ထားပေးတာတောင်မှအပြစ်ကိုလုပ်ခဲ့လို့ရှိရင်ဘုရားသခင်ကလည်းကျွန်တော်တို့အတွက် probation စီမံထားတာရှိတယ်နော်အဲ့ဒါဘာလဲဆိုလို့ရှိရင်တော့ရှင်ဟန်ပရမဇောခန်းကြီးကိုတဲ့အခန်းငယ်ကိုအပြစ်ကိုပေါ်ပြတောင်းမှလည်းငါတို့အပြစ်များကိုလွှတ်၍ဒုစရိုက်ရှိသမျှနဲ့ကင်းစင်စေခြင်းကဘုရားသခင်၏သစ္စာနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏တဲ့ဆိုတော့အဲ့ဒါလည်းသိဝင်သွားစရာကောင်းတယ်ဘုရားသခင်ကျွန်တော်အပြစ်မလုပ်နိုင်အောင်သန့်ရှင်းသောဝိညာဉ်ကျွန်တော်တို့ကိုခန့်ထားပေးတယ်သန့်ရှင်းသောဝိညာဉ်ကိုခန့်ထားပေးတာတောင်မှကျွန်တော်အပြစ်လုပ်ခဲ့သေးရင်ကျွန်တော်နောင်တအပြစ်လုပ်တဲ့အတွက်ကြောင့်နောင်တရခဲ့လို့ရှင်ဘုရားသခင်ပြန်ဝင်ချတောင်းပါမယ်ဆိုလို့ရှင်အဲ့ဒါကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ခွင့်လို့ပေါ့အဆင့်သိရှိတယ်အဲ့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဆိုရှင်ဝန်တာကြကဘာလဲဆိုတော့ရှင်းရှင်းပြောမှဆိုရင်ကျွန်တော်ဘုရားသခင်ကသာချစ်မှဆိုရင်တော့အပြစ်သေးကြိုက်ရုံနိုင်ကြအကြောင်းမရှိဘူး။ဘာလို့နံပါတ်1ဘုရားသခင်ကျွန်တော်တို့ကိုတန်ရှင်းသောဝိညာဉ်တော်ကိုခန့်ထားပေးတယ်ကျွန်တော်တို့သတိပေးဒုတိယအချက်ကကျွန်တော်အပြစ်လုပ်မိတဲ့အခါဝန်တာခံဘုရားသခင်ကခွင့်လို့ဖို့အစဉ်သိရှိတယ်။နောက်တစ်ချက်မှဆိုလို့ရှိရင်တော့ဘုရားသခင်ကကျွန်တော်တို့အပြစ်လုပ်တော်ညာလည်းပဲကျွန်တော်တို့ကိုပြန်ပြီးတော့ပြန်လာနိုင်အောင်သူကလည်းဂရုဏာတကားကိုအဖုံဖွင့်ထားပေးတာကျွန်တော်ရှိတယ်ဟေရှာအခန်းကြီး55အခန်းငယ်9မှာသို့သောသူသည်မိမိလမ်းကို၎င်းမတရားသောသူသည်မိမိအကြံတို့ကို၎င်းစွန့်ပစ်၍ထာဝရဘုရားထံတော်သို့
ပြောင်းလဲပါစေဆိုးတဲ့လူဟာနော်တော့အကြံမကောင်းတဲ့လူဘုရားသခင်အကြည်ဟိုပြန်လာပါလို့ဘုရားသခင်ကခေါ်တော်မူတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့မှာအပြစ်လုံးရင်တော်ညာလည်းပဲကျွန်တော်တို့မှာဆိုရင်ဘုရားသခင်ကတီးခံပြီးတော့ခွင့်လွှတ်အစဉ်သိရှိတယ်တို့တော်ညာလည်းပဲခရစ်တော်ဘုရားပြောတဲ့စကားတစ်ချက်ရှိတယ်ဘုရားသခင်ကိုပြစ်မှားရင်ခွင့်လွှတ်ခြင်းတရားရှိတယ်နောက်တော့သားတော်ကိုပြစ်မှားရင်ခွင့်လွှတ်ခြင်းတရားရှိတယ်ဆိုတော့သန့်ရှင်းသောဝိညာဉ်တော်ကိုပြစ်မှားမှဆိုရှင်ဒါခွင့်လွှတ်ခြင်းမရှိဘူးအဲ့ဒီစကားအရာဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းတော့နဝေတင်တောင်းဖြစ်သွားတယ်ဘုရားသခင်ကအပြစ်ဘလို့ကြီးကြီးခွင့်လွှတ်နိုင်တယ်တို့ဝင်ရလည်းပဲတန်ရှင်းသောဝိညာဉ်တော်ပြတ်မှားတဲ့အခါကျတော့ကျွန်တော်တို့ခွင့်မလွတ်နိုင်ဘူးတို့ညာလည်းပဲတန်ရှင်းသောဝိညာဉ်တော်ခွင့်ပြတ်မှားတယ်ဆိုတော့ဘာကိုပြောတာလဲနော်အကြမ်းမြင်အားဖြင့်တော့ကျွန်တော်တို့တန်ရှင်းသောဝိညာဉ်ကျွန်တော်တို့သတိပေးတယ်သတိပေးပေမဲ့လို့ကျွန်တော်ကဒီအပြစ်ကိုဇွတ်တရုပ်လုပ်တယ်ဆိုလို့ရှိရင်တော့ဒါတန်ရှင်းသောဝိညာဉ်တော်ပြတ်မှားတာပဲအဲ့လိုဆိုလို့ရှိရင်တော့လူတိုင်းတန်ရှင်းသောဝိညာဉ်တော်ပြတ်မှားတော့ပေါ့ဆိုတော့ဒီနေရာမှာနည်းနည်းစဉ်းစားစရာဖြစ်နေပထမဦးဆုံးကြတော့ကျွန်တော်တို့ဘုရားသခင်ခွင့်မလွတ်နိုင်တဲ့အပြစ်ဘာရှိသလဲဆိုတော့နည်းနည်းဆွေးနွေးမယ်နော်ကျွန်တော်တို့အဲ့ဒီအာရုံရှိမယ်အာရုံပြစ်မှားတဲ့အပြစ်ကခွင့်မလွတ်နိုင်တဲ့ခွင့်မလွတ်နိုင်စရာပဲသူ့ဘုရားသခင်ကခေါင်းဆောင်ခန့်ထားတယ်မောရှေပင်သူပဲအဲ့တော့ဣသရေလမျိုးတွေကဖောက်ပြန်ဖို့သူတို့တာဆူတဲ့အခါမှာသူကခေါင်းဆောင်တောင်းနေတယ်မမရဘုရားသခင်ဘက်ကမရပ်တည်ပြီးတော့မင်းတို့မလုံနဲ့မင်းတို့ဒီကိစ္စမကောင်းဘူးနော်သူအဲ့လိုပြင်းပြင်းထန်ထန်ကန့်ကွက်ဖို့လိုတယ်ကန့်ကွက်လဲကန့်ကွက်သင့်တယ်သို့တော်ရင်လည်းပဲသူကမကန့်ကွက်ပြီးတော့ဘာလုပ်လဲမင်းတို့နားတယ်နှတောင်းတွေငကွင်းတွေယူလာခဲ့လက်စွပ်တွေပါယူလာခဲ့ယူလာခဲ့သူကဘာလုပ်လဲဆိုရင်အရေးဖြောလိုက်ပြီးတော့နွားကလေးလှုပ်ပြီးတော့ဘာပြောလဲမင်းတို့ဖျားကိုယ်ွယ်တော့အဲ့ဒီအလောက်ကတော်တော်လေးကိုဆိုးဝါးတယ်နော်ဒီအပြစ်ကရှင်းပြောမယ်ဆိုလို့ရှိရင်ဘုရားသခင်ခွင့်လွှတ်တဲ့အပြစ်မဟုတ်ဘူးဘုရားသခင်ကလည်းသူ့ကိုဆုံးမဖို့ပဲနော်မောရှေပြောသလိုအပြစ်ပေးဖို့ပဲသို့လည်းပဲမောရှေကတောင်းခံတဲ့ကြောင့်ဘုရားသခင်ကနော်အာရုံကိုခွင့်လွှတ်ခဲ့တယ်အဲ့တော့စဉ်းစားကြဖြစ်ဘုရားသခင်သိခံခြင်းတရားဘုရားသခင်ချစ်ခြင်းမြတ်တာဘလောက်နဲ့နဲလဲဆိုတာနောက်တစ်ယောက်ကတော့ဒါဝိဒ်ပဲဒါဝိဒ်ကဘုရားသခင်သူ့ဘလောက်ချစ်လဲဆိုလို့ရှိရင်တော့အင်္ဂလိပ်လိုပြောမယ်ဆို a man after my own heart ငါစိတ်တော်တွေ့တဲ့လူအဲ့ဒီစိတ်တော်တွေ့တဲ့လူကဘုရားသခင်အဆက်ခွဲတယ်လူများမိန်းမကိုယူတယ်လူများလင်ကိုသတ်တယ်အင်မတန်မှပဲအယုတ်ဆိုးတဲ့အရာဖြစ်တယ်တခြားဘုရားမသိတဲ့လူတွေတောင်းဒီအပြစ်မျိုးကိုကျူးလွန်တာခဲတယ်တို့လည်းပဲသူကတော့ဒီအပြစ်ကြီးကိုကျူးလွန်တဲ့အခါမှာဆိုရင်ဘုရားသခင်ကသူ့ကိုတော့သတိပေးတယ်ပြီးတဲ့အခါမှာဆိုရင်မင်းမှားတယ်လို့နာသန်လာပြောတဲ့အခါမှာသူကချစ်ချင်းပဲကျွန်တော်မှားပါတယ်ခွင့်လွတ်ပါဆိုတော့သူနှုံဒတရားရခဲ့တယ်ဒါမှမဟုတ်သူကအဲ့ဒီမှာဆိုရင်တန်ရှင်းသောဝိညာဉ်တော်ပြစ်မှားတာမဟုတ်ဘူးလားအဲ့ဒီမိကုံကဖြစ်နေပြအောင်ဒါမှမဟုတ်ဘုရားသခင်ခွင့်လွတ်တယ်တခါမနာရှေကိုကြည့်လိုက်မနာရှေကြတော့ဘုရားသခင်သူ့ကိုကောင်းကြီးပေးတယ်သူဘယင်တစ်ပါးဖြစ်လာတယ်တော့လည်းပဲဘုရားသခင်ပယောဖြစ်တဲ့ကိုသတ်တယ်ဟေရှာယကိုသတ်တာလူသူပေါ့ဟေရှာယကိုရဲဆက်သတ်အဲ့ဒီတစ်အခေါင်းကြီးကိုရှာခိုင်းပြီးတော့အဲ့ထဲကိုရေရှာထည့်ပြီးတော့လွှတ်နေလားတတ်တယ်နောက်အပြစ်မရှိလို့ကျမ်းစာထဲမှာအပြစ်မရှိတဲ့လူတွေရဲ့အသွေးနဲ့နော်ဒီယေရုရှလင်မြို့ပြီးစေတယ်တခါနောက်ဆုံးသူလုပ်တဲ့အပြစ်ကနောက်ဆုံးဘုရားသခင်ခွင့်မလွှတ်နိုင်တဲ့အဖြစ်ဘယ်လိုဖြစ်သွားလဲဆိုရင်ဘုရားသခင်ငါနာမတော်ထားမယ်ဆိုတော့အဲ့ဒီဗိမာန်တော်မှာသူဟာ
ရုပ်တုဆင်းတုတွေကိုယ်ကိုပေါ်တစ်စောင်းနေဆောက်တယ်ဆိုတာနော်တို့စညာလည်းပဲသူ့ကိုဘုရားသခင်ဆုံးမတာသူ့ကိုရန်သူကဘာဘူးလုံးလာဖမ်းသွားတယ်ဟိုရောက်တော့တကယ်ပဲငါမိုက်ခဲ့ပါလားသူနောင်တတရားရဘုရားသခင်ခွင့်လို့ဖို့ဆုတောင်းတဲ့ကဘုရားသခင်ခွင့်လို့တယ်ကျွန်တော်တခါတလေအဲ့ဒီနေရာမှာဆိုလို့ရှိရင်တော့ဘုရားသခင်ကိုကျွန်တော်အယံအောင်ဩတယ်ကျွန်တော်သာဆိုလို့ရှိရင်သူတို့သုံးအောင်စလုံးကိုကျွန်တော်ခွင့်မလွတ်နိုင်လို့ဖြစ်ဆိုလေဒီလောက်ကြီးလေးတဲ့အဖြစ်တွေကိုဘုရားသခင်ခွင့်လွတ်ခဲ့လို့ရှိရင်ဘုရားသခင်ခွင့်မလွတ်နိုင်တဲ့အဖြစ်ကဘာလဲဒါကတော့မိကုံးကထွက်လာပြီဘုရားသခင်ခွင့်မလွတ်နိုင်တော့အဖြစ်ကဒီထက်ကြီးလေးအဖြစ်ကဘာရှိတော့လဲကျွန်တော်လည်းကျမ်းစာထဲမှာအဖြေရှာမယ်ယောမအခန်းကြီးနှစ်ခန်းငယ်၄မှာဘုရားသခင်ကျေးဇူးတော်သည်သင်ကိုနောင်တလမ်းသို့သွေးဆောင်သည်ကိုမသိမမှတ်ပဲကျွယ်ဝစွာကျေးဇူးပြုတော်မူခြင်းသီးခံတော်မူခြင်းစိတ်ရှည်တော်မူခြင်းကိုမထီမဲ့မြင်ပြုသလောဒါမှဆိုရင်ဘုရားသခင်ရဲ့ပါလေသွေးဆောင်ခြင်းဘုရားသခင်ကျေးဇူးတော်ဘုရားသခင်သီးခံခြင်းစိတ်ရှည်ခြင်းကိုမင်းတို့မထီမဲ့မြင်ပြုတယ်နော်အဲ့ဒီမှာခုနဘုရားသခင်သီးခံခြင်းဘုရားသခင်ကျေးဇူးတော်ဘုရားသခင်စိတ်ရှည်ခြင်းဒါတွေအလုံးနော်တန်ရှင်းသောဝိညာဉ်တော်အပြင်ဘုရားသခင်လုပ်တဲ့အလုပ်တွေပဲအဲ့တော့ဒီမှာကျွန်တော်သဲလုံစွာတွေ့တယ်ဘာလဲဆိုတော့ဘုရားသခင်မြတ်တာတန်ရှင်းသောဝိညာဉ်တော်ရဲ့မြတ်တာကိုစော်ကားတယ်မထီမဲ့မြင်ပြုတယ်ဆိုတာစော်ကားတော့မနော်အဲ့ဒီနေရာမှာကျွန်တော်တို့ဘယ်လိုပြောင်းတော့သုံးတော့မလဲတစ်ခါလှုပ်လိုက်တယ်နော်ကျွန်တော်တို့သိတယ်လို့ဆိုရင်လူတယောက်အပြစ်တစ်ခါလှုပ်တယ်ဘုရားသခင်မပြစ်ပါဘူးဘုရားသခင်တွင်နောင်တသာရခွင့်လွတ်တယ်ရှောလူသူဟာဘုရားသခင်ပထမဦးဆုံးသူဘုရားသခင်ပြစ်မှားတာကအဲ့ဒီရှမွေလကိုမစောင့်မတဲ့ဒီရစ်ပူစော်တာအဲ့ဒီရစ်ပူစော်တဲ့အခါမှာရှမွေလလာတော့သူ့အပြစ်တင်တယ်အပြစ်တင်တဲ့ခါကျသူကဝန်မခံမနဲ့ဘာပြောလဲကိုရောကလာမဲ့အချိန်မလာပဲအခုကျွန်တော်တပည့်တွေကဟိုပြေးဒီပြေးနေကျွန်တော်ရစ်ပူစော်လိုက်ရတာဆိုတော့နော်သူ့ကိုသူကကွယ်သူ့အပြစ်သူမမြင်ဘူးနောက်တစ်ချက်နဲ့အမလဲလူမျိုးတွေကိုတော့ပြီးတော့အပြတ်ရှင်းလို့ဘုရားသခင်အမိတ်ပေးလိုက်တဲ့ခါမှာသူသွားတော့ရှင်းပါတယ်နော်ယောက်ျားတွေမိန်းမတွေတရိษံနဲ့အကုန်သွားသို့ဆိုရင်လည်းပဲသူတို့ရဲ့ဘယင်အာခကိုအရှင်လက်လက်ခေါ်လာတယ်နောက်တော့ကောင်းရနိုးနိုးအလဲကျွဲနွားတရိษံတွေသူခေါ်လာတယ်အဲ့တော့ဘုရားသခင်သူတို့စိတ်ပြတ်သွားတယ်သူနော်ဘုရားသခင်ရှမွေးလောက်ပါပြောလဲမင်းလူသွားချီတာရှမွေးလောက်သွားပြောတဲ့ခါကျသူကဘာပြောလဲကျွန်တော်ဘုရားသခင်ပြောတဲ့အတိုင်းကျွန်တော်လုပ်တာပဲတဲ့အခုဒီကျွဲနွားတွေကတော့ကျွန်တော်တပည့်တွေရစ်ပူဇော်ဖို့ဖြစ်ပါတယ်ဆိုတော့သူ့ကိုယ်သူကောက်ွယ်သူ့အဖြစ်ကိုသူမမြင်ဘူးဒါလည်းသဲလုံသွားပဲဒါကိုဘုရားသခင်သူ့ကိုစွန့်ပစ်လိုက်တာအဲ့တော့ဘုရားသခင်ခွင့်မလွတ်နိုင်တဲ့အပြစ်ဆိုတာနော် unpardonable sin ဆိုတာဘာလဲကြီးလေးတဲ့အပေါ်မှာမူမတည်ဘူးဘုရားသခင်တတ်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ကိုသတိပေးတာကိုကျွန်တော်တို့ကသတိမပြုသူ့ကိုစော်ကားအဲ့ဒါဘုရားသခင်ရဲ့ခွင့်မလွတ်နိုင်တဲ့အပြစ်ပဲဥပမာအဖြစ်ကျွန်တော်အနေနဲ့တရားဆရာတယောက်ကျွန်တော်တရားဆရာတယောက်ကျွန်တော်အရေးကြိုက်တယ်ဆိုပါတော့နော်ကျွန်တော်တောင်မှာဆင်းတဲ့ခါကျတော့ဘယ်သူမှကျွန်တော်နောက်မလိုက်ဘူးကျွန်တော်စားတော့ဆိုင်သွားမယ်ဝက်ကင်တပွဲနော်အရက်တပလင်းလာချတာကျွန်တော်တောက်တယ်အခါမှာတန်ရှင်းသောဝိညာဉ်တော်ကျွန်တော်တော့ပြောမှာပဲဒါကျွန်တော်ကလည်းဝန်းနေမိပါပဲငါနောက်မလုပ်တော့ဘူးကွာဆုံးဖြတ်မယ်သူကနောက်တစ်ခါထပ်သွားတော့ခါကျလဲဒီအတိုင်းပဲမလွန်ဆန်နိုင်ဘူးအဲ့ဒီစားတော့ဆိုင်ညို့ဖြတ်သွားဒီဟာယို့တော့တစ်ခါကျတော့ဟလာဝဲအသေးကင်းတော့အရက်ဆက်တယ်ပြီ
အဲ့တော့ကျွန်တော်ဒီအရက်ကိုတောက်ဒီဝက်သားကိုစားတိုင်းတန်ရှင်းသောဝင်တော့ကျွန်တော်ကိုတရိပ်ပေးတော့မယ်ကျွန်တော်လည်းဝန်းနေမယ်သူလည်းကျွန်တော်တစ်ခါနှစ်ခါသုံးခါလေးခါသွားလောက်ပြီးရင်တန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ကိုပြောတဲ့စကားကတဖြည်းဖြည်းနဲ့တိမ်ခေါ်သွားလိမ့်မယ်နောက်ဆုံးတန်ရှင်းသောဝိညာဉ်တော်ကျွန်တော်ကိုပြစ်သွားမပြောတော့ဘူးအဲ့ဒီအချိန်မှာဆိုရင်ကျွန်တော်တန်ရှင်းသောဝိညာဉ်တော်ပြစ်မှာပြီးကျွန်တော်နောင်တတရားမရတော့ဘူးကျွန်တော်တရားဆရာပြမဲ့လဲတရားတာဟောတာတန်ရှင်းသောဝိညာဉ်တော်မပါတော့ဘူးနောင်တလည်းမရတော့ဘူးအဲ့ဒီအဖြစ်မှုဖြစ်တယ်နော်ကျွန်တော်ဒီတွင်တွဲမှာနေတော့ပုဂ္ဂိုလ်တူဦးနဲ့တွေ့တယ်သူကတော့အရင်တော့ AG တရားဟောဆရာဒါပေမဲ့သူလူများမိန်းမကိုယူထားတဲ့ခါကျတော့သူ့ကိုအတင်းတော်ပတ်ထုတ်လိုက်တယ်ပတ်ထုတ်လိုက်တဲ့အခါမှာဆိုလို့ရှိရင် तू ကဆရာကပြောလဲဆိုရင်ဆရာကျွန်တော်ကဲတင်ရင်မှရပါဘူးလားခမရကဲတင်ရင်ရမယ်မရမယ်ကတော့ခမရအပေါ်မှာမူတည်တာပေါ့ခမရဒီမိန်းမကိုယူတဲ့အခါမှာခင်ဗျာနောင်တရသလားခမရအမှားခမရသိတာကျွန်တော်အမှားသိတယ်အဲ့လိုဆိုလူမျိုးမိန်းမပြန်ပေးလိုက်ပေါ့ကျွန်တော်သူ့ကိုပြောတယ်သူယောက်ျားသေသွားပြီတဲ့အဲ့တော့ဆိုတော့ဘာမှမလုပ်တော့ဘူးဒီအမှားကိုပြင်လို့မရတော့ခမရနောင်တရပါခမရတကယ်ပဲဟလာနောင်တရပါသူ့ကျွန်တော်မေးတဲ့ခါမှာသူလည်းကျွန်တော်နောင်တရပါတယ်တဲ့ကျွန်တော်ပြင်နေတယ်တဲ့အဲ့လိုဆိုတော့ခမရနောင်တတရားသာရှိမယ်ဆိုရင်ခမရဘုရားသခင်ခင်အောင်မပြတ်သေးပါဘူးလို့ကျွန်တော်သူ့ကိုအားပေးလိုက်တယ်အဲ့တော့အခုကျွန်တော်အတိမိတ်ဆွေတွေမှာလဲကျွန်တော်တွေ့တယ်နော်တရားဆရာပဲကျွန်တော်အဲ့တော့ဒီအလဲပိုင်းတိုင်းဥက္ကဋ္ဌလုပ်ခဲ့တယ်သူ့လူများလက်တင်ပေးမဲ့အခါမှာဆိုကျွန်တော်ကတော့မြင်တယ်မသိတော့ဘူးတို့လည်းပဲကျွန်တော်က democratic process နဲ့အလုပ်လုပ်ဆောင်ကြတဲ့အခါမှာသူ့လူများတွေထောက်ကန်တာကျွန်တော်ဥက္ကဋ္ဌဖြစ်ပြင်မဲ့လို့နော်တော့မဲရများပါတယ်မဲများသွားတဲ့ကကျွန်တော်သူ့ကိုခေါ်တယ်မင်းအခုလို့နော်မင်းတို့လူများလက်တင်ပေးမှာအကေလို့မင်းကမင်းမသိတော့ဘူးလို့မြင်ရင်ညင်းပယ်လိုက်အခုမင်းနိုင်ငံနဲ့ကျွန်တော်ရုံခန်းထဲမှာကျွန်တော်သူ့ခေါ်ပြောတော့မင်းနိုင်ငံနဲ့နှစ်ယောက်ပဲရှိတယ်မင်းညင်းပယ်လိုက်ငါအထက်ကိုတင်ပြလိုက်သို့ရင်လည်းပဲမမှားသောရှေ့နေမသေးသောစီးသမားမင်းကအကယ်လို့ဒီမြင့်မြတ်တဲ့ဒီရာထူးကြီးကိုမင်းကလိုချင်တယ်ကျွန်တော်လိုချင်ပါတယ်ကိုတော့ကျွန်တော်ကြိုးစားပါမယ်ဆိုလို့ရှိရင်တော့ဒါတော့မင်းသဘောပဲလို့သူကဘာပြောလဲဆိုရင်ကျွန်တော်ဒီလက်တင်ကိုကျွန်တော်ယူမယ်တဲ့ကျွန်တော်မကြိုးစားဘူးမပြင်ဘူးဆိုလို့ရှိရင်တော့ဘုရားသခင်ကျွန်တော်ကြိမ်ဆဲပါစေသူဒီစကားကိုပြောတာဒါမှမဟုတ်တက်တယ်မှာကျွန်တော်ကြည့်လိုက်တဲ့အခါကျတော့လက်တင်ရပြီလဲမထူဘူးနော်တရားဆရာမလုတ်တဲ့အရာလဲသူလုတ်တယ်သူသားသမီးလဲသူမထိန်ဘူးနောက်ဆုံးဒီတူတူပဲပြောရမယ်ဆိုလို့ရှိရင်သူ့အိမ်တောင်ဟာအင်မတန်ပါပဲသနာစရာကောင်းတယ်သူသမီးကနောက်လင်းယူတယ်သူသားအကြီးဆုံးကထိုင်သွားပျောက်သွားတဲ့ဒုတိယကောင်ကတော့ဗော်လီဘောပုတ်ပုတ်တို့ပုတ်နဲ့အလုပ်ပြုတ်သူသားအငယ်ကောင်ကတော့ထိုင်းမှာပဲသွားပြီးတော့အရက်တောင်းရင်းနဲ့အစာအိမ်ပေါက်ပြီးတော့တည်သွားတယ်သားငယ်ကအထွေးကောင်ကတော့အယူလိုအပေါ်လိုနဲ့အခုတည်းရှိတယ်သူကတော့အခုဘယ်လိုဖြစ်လဲသူကအရက်သမားဖြစ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ကတော့သူ့ကိုတွေ့ကျွန်တော်ရှောင်းတယ်အမှန်ဆိုလက်ချင်းတော့ကိုအတိမိတ်ဆွေကျွန်တော်ရွာထဲမှာသူအိမ်လာဆောက်ကျွန်တော်သွားတင်တာပေါ့သူကျွန်တော်မသွားတတ်ဘူးသူ့အိမ်ကိုကျွန်တော်မသွားတတ်ဘူးသူနဲ့စကားမပြောတတ်ဘာလဲဆိုရင်ကျွန်တော်ကသူ့ကိုတန်ရှင်းသောဝင်တော့ပြတ်မှားပြီလို့ကျွန်တော်ယူဆတယ်ကျွန်တော်ယုံကြည်တယ်ဒါကြောင့်မလို့ခုနပြောလို့နော်ဖျားသခင်ရဲ့မေတ္တာတော်ဟာအပြစ်ဘလောက်ကြီးခွင့်လွှတ်တယ်တို့လည်းပဲဖျားသခင်ရဲ့တန်ရှင်းသောဝင်တော့ကျွန်တော်တို့ကိုသတိပေးတယ်နားမထောင်ဘူးနောက်ပေးတယ်နားမထောင်ဘူးနောက်ပေးတယ်နားမထောင်ဘူးအဲ့ဒီအချိန်ကတော့ဘလောက်ကြာမလဲတော့ရှက်နေတယ်လည်းမပြောတော့ဘူးတယောက်နဲ့တယောက်တူမှာမဟုတ်ဘူးတို့လည်းပဲတန်ရှင်းသောဝင်တော်ကတော့တီးခံနေမှာပဲ
သို့ဆိုရင်နောက်ဆုံးတန်ရှင်းသောဝိညာဉ်တော်ကိုနာမထောင်ပဲနဲ့ကိုအချစ်အတိုင်းကိုအလိုအတိုင်းလိုက်လျှောက်တဲ့လူကိုနောက်ဆုံးတန်ရှင်းသောဝိညာဉ်တော်သူ့မပြောတော့သူကဒီလုတ်တဲ့အပြစ်ကိုအပြစ်မှန်းလို့သူမသိတော့ဘူးအဲ့ဒီချိန်မှာပြီးသွားပြီသူကိစ္စကပြီးသွားတယ်သူတန်ရှင်းသောဝိညာဉ်တော်ပြတ်မှာအဲ့ဒါပဲနော်ဒါကြောင့်မို့ကျွန်တော်တို့နေလဲဆိုရင်တန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့အမြဲတမ်းရှိနေတခုခုလောက်တော့မှားတယ်သိတယ်ဆိုလို့ရှိရင်ဘုရားသခင်ကျွန်တော်တို့နောင်တရဖို့ဘုရားသခင်မှာပျောက်ဖို့ကိုယ်ကစိတ်နှိတ်ချခြင်းနဲ့ဘုရားကိုနောင်တတရားပြပါဘုရားသခင်ခွင့်လို့ဖို့တောင်းပါအဲ့လိုဆိုတော့ကျွန်တော်တို့ကထာဝရအသက်ကိုတော့ရမှာပါဆုတောင်းမယ်ကျေးဇူးရှင်ပါအညံ့နေသားသမီးတို့ဘုရားသခင်ခွင့်မလွန်နိုင်တော့ဒီအပြစ်နဲ့ပတ်သက်ပြီးလေးလာကျွန်တော်တို့ကိုကိုရရှင်ထိမ့်သိမ့်တော်မူပါတန်ရှင်သောဝိညာဉ်တော်ကျွန်တော်တို့အားပေးသောသတိစကားကိုနားထောင်နေတော့ခွန်အားကိုပေးသနာတော်ပါကိုရရှင်နဲ့အဆက်မပြတ်သောအသက်တာဘဝကိုကျွန်တော်တို့အပေးသနာတော်ပါတပါးဤတော်သားတော်သခင်ခရစ်တော်နာမတော်ဖြင့်ယုတ်တိလေးမြတ်စွာဆုတောင်းသနာကောင်းပါဖျားအာမင်